Hey, a chinago, dina cola gazan? Dime, Kamiaha, Yomago Pongambo, Yuda Lumurigo Libby, Lozo did it, Yakosu, a hotel. Hey, bring it on my jaw lava. Yoba, maybe, Yoba, me. Joha, Yakosu, mamma, eh? โยมมากูปองกันหมดเตียไลฮ้อนี่แหละดูสุดากะတော့မဟုတ်ပါဘူးဒီမှာလူတွေကိုတွေးထိုးပြီးတရားไลฮ้อนี่လို့ခင်ဗျားကိုဟေရုအဂရိပမင်းကအခုလို့ဖန်ထားတယ်ဆိုတာကိုခင်ဗျားမသိဘူးလားကျုပ်ဟောတဲ့တရားကယောမတွေကိုပုံကံမှုမဟုတ်ပါဘူးကားတည့်အသက်ခံရပြီးတရားကရှင်ပြန်ထမြောက်လာခဲ့တဲ့ ခရစ်တော်ယေရှုရဲ့ဝမ်းမြောက်စရာကောင်းတဲ့တည်ငူလူတိုင်းသိရအောင်လို့လိုက်ပြီးဟောခဲ့ပြောခဲ့တာပါဗျာတိတ်ဆန်းကျုပ်ဒါတွေကိုနားမလဲဘူးကျုပ်တော်ဝင်ရှိတာကခင်များမှာအပြစ်ရှိမရှိစစ်ဆေးဖို့ပဲအပြစ်ရှိရင်တရားရုံးမှာဆွဲချက်တင်ဖို့ပဲကျုပ်ကတော့ညာမေမကြံနဲ့မေးတာတွေကိုမှန်မှန်ဖြေကြားလာစိတ်ချပါဗျာစိတ်ချပါ ကျုပ်အမှန်ကိုပဲပြောတတ်ပါတယ်ရှင်ယေရှုကလည်းမူသားစကားကိုမပြောရဘူးလို့တုံသင်ခဲ့ပါတယ်ဗျာ။နောက်ပြန်ပြီးဒီယေရှုနေစမှာဩခမည်းရဲ့ဆရာယေရှုဆိုတဲ့သူကတို့ယူဒာလူမျိုးတွေယောမလက်အောက်မှာငုတ်ခံမနေကြနဲ့တော့ပြန်ပြီးတော်လှန်ကြလို့မပြောခဲ့ဘူးလားဟမ်။ရှင်ယေရှုက ဒီလိုမပြောခဲ့ပါဘူးသူပြောခဲ့တာကအချင်းချင်းချစ်ကြပါရန်သူကိုတောင်းချစ်ရမယ်လို့ပဲပြောခဲ့ပါတယ်ဗျာတော်စမ်းမပြစ်နိုင်တာတွေကိုမပြောနဲ့ရန်သူကဒါနဲ့ခုတ်မဲ့ဆိုရင်ခမည်းကလင်းစင်းပေးမှာလားဟမ်ကိုရောရှင်ပြောခဲ့တာဒါတွေမကပါဘူးပါတစ်ဖက်ကိုရိုက်ခံရရင်ကြံတဲ့ပါတစ်ဖက်ကိုလေ လှည့်ပေးပါတဲ့။အော်အော်ဒီလိုပြောခဲ့တာကိုကဲဒါပြင်လဲ။ကျော့ဒါကအဖို့စုအာကျုပ်စိတ်မဆိုးပါဘူး။မိတ်ဆွေသင်နိုင်မင်္ဂလာရှိပါစေ။နောက်တစ်ဖက်ကိုလည်း ရိုက်ချင်ရိုက်ပါဦး။ဟာ။ဘာပြောလဲ။အင်း။ဒီလိုပါ။ဟာ။ဆောင်ပြောနေတာတော့ဟုတ်တယ်။သူတို့ကြည့်ရတာအကျမ်းဖတ်မှတရားနေတယ်သူတို့။သူပြောတယ်သူလိုက်ဟောင်းနေတရားဟာငါတို့ချင်လို့မဟုတ်ဘူးဆိုတော့ ဒီချာဆစ်စရာမင်းအမှန်တန်ဖြစ်အောင်စုံစမ်းရပါလေမတော်ရည်ဒီမင်းခမည်းဟောပြောခဲ့တဲ့တရားထဲမှာဒီယေရှုအကြောင်းကလွဲလို့တခြားအကြောင်းအရာတွေမပါဘူးဆိုတာခမည်းတက်စာဆိုရဲသလားဆိုရဲပါတယ်ဗျာတခြားအကြောင်းအရာတွေတစ်ခုမှမပါပါဘူး ခမည်းမှာအပြစ်ရှိတယ်မရှိဘူးဆိုတာစစ်ဆေးဖို့ဟေရုအဂရိပမင်းကတာဝန်ပေးထားတယ်ဒီတော့ခမည်းမှန်မှန်ပြောလူတွေကိုယေရှုနဲ့ပတ်သက်ပြီးခမည်းဘယ်ပုံပယ်နည်းဟောခဲ့တယ်လဲဆိုတာကျုပ်သိရမှမမှန်ကန်ကန်ဆုံးဖြတ်နိုင်မယ်ဘယ်လိုဟောပြောခဲ့တယ်လဲဆိုတာအဆွေနားထောင်နိုင်မယ်ဆိုရင်တော့ကျုပ်ပြောပြဖို့အစင်းသိမ့်ပါပဲဗျာ ဒီလိုဆိုရင်လည်းပြောဘာတစ်ခုမှထိန်ချံဖို့တော့မကြိုးစားနဲ့နော်အဆွေနားထောင်မယ်ဆိုရင်ကျုပ်ပြောပြပါမယ်ဗျာရှင်ယေရှုဟာလူတကာအပေါ်ချစ်ချင်းမြတ်တာကိုအမြဲထားသူပါသူရဲ့အံ့ဩစရာကောင်းတဲ့လုပ်ရက်တွေ
အဆွေကိုပြောပြရမယ်ဆိုရင်ကုံနိုင်စရာမရှိဘူးဆိုရင်ဒါပေမဲ့ကြုတ်စူးစမ်းပြီးပြောပြပါမယ်ရှင်ယေရှုဟာအများထင်သလိုတာမန်လူတစ်ယောက်မဟုတ်ဘူးအဆွေဖျားသခင်ကိုယ်တိုင်ဓာရီပေးခဲ့ပြီးအဲ့ဒီဓာရီတော်တိုင်အပေကညာစင်စစ်ကနေမွေးဖွားလာခဲ့တဲ့ဘုရားသခင်ရဲ့သားတော်စင်စစ်ဖြစ်ပါတယ်ဟေးခဏနေဦရှင်ယေရှုဟာငယ်စဉ်ကတည်းကမိဘတွေနဲ့အတူနာဇရက်မြို့မှာနေထိုင်ခဲ့ပြီးကြီးပြင်းလာတဲ့အခါဒသမဆရာဖြစ်တဲ့မိသားစုကိုလုတ်ကင်ကျွေးမွေးခဲ့တယ်။အနာဂတ်ကျမ်းမှာဖော်ပြထားတာကတော့မေရှိယမကြွလာမီရှေ့ကလမ်းကိုပြင်ဖို့စေတမန်တဦးကိုဆေးလွတ်မယ်လို့ပြောထားတဲ့အတိုင်အရှင်ယေရှုအသက်30ရောက်တဲ့အချိန်မှာပါရီဇန်ဆရာယောဟန်ကပေါ်လာပြီးယော်ဒန်မြစ်တလျှောက်နောင်နာရခြင်းနဲ့ဆိုင်တဲ့တရားကိုဟောပြီးဗတ္တိဇံကိုပေးခဲ့တယ်သူတရားကိုနားထောင်ဖို့ကျုပ်ရဲ့ညီယောဟန်ဟာအဲဒီကိုသွားခဲ့တယ်တနေ့တော့ရှင်ယေရှုကိုယ်တိုင်ရောက်လာပြီးဗတ္တိဇံကိုခံယူခဲ့တယ်အဲဒီနောက်ယောဟန်ဟာအရှင်ယေရှုနဲ့တွေ့ခွင့်ရခဲ့တယ်မေရှိယဖြစ်တယ်လို့ယုံကြည်ပြီးနောက်တော်ကလိုက်ရင်ကျုပ်ကိုလည်းပြောပြခဲ့တယ်တနေ့တော့ရှင်ယေရှုဟာကျုပ်နဲ့ယောဟန်တို့အပြင်အန်ဒရေတို့ညီကိုကိုလည်းဂါလိလဲအိမ်မှာငါးဖမ်းဖို့ပြင်ဆင်နေတုန်းငါးနောက်ကိုလိုက်ခဲ့ပါလို့ခေါ်တဲ့အတွက်အဲဒီချိန်ကစပြီးနောက်တော်ကလိုက်ခဲ့တယ်ဂါလိလဲနဲ့ရှမာရိနဲ့ယူဒာနယ်အထိလိုက်လံဟောပြောတုံ့သင်ခဲ့ပြီးလူနာတွေကိုကုသတယ်ထူးခြားတဲ့နမိတ်လက္ခဏာတွေလည်းပြခဲ့တယ်တနေ့တော့ရှင်ယေရှုဟာတောင်ကုန်းတစ်ခုမှာတညာလုံးဆူတောင်းလို့ပြီးသူ့နောက်ကလိုက်တဲ့ကျုပ်တို့တပည့်တစုဟာတကယ်ယေရှုဆူတောင်းတဲ့နေရာကိုရောက်သွားတယ်ကိုရောဟာဆူတောင်းပြီးတဲ့နောက်ကျုပ်ပါဝင်ယုံကြည်သူ12ယောက်ကိုတပည့်ချင်းဖြစ်ရွေးချယ်လိုက်ပြီးကျုပ်တို့နောက်ကလိုက်လာတဲ့လူအုပ်ကိုတောင်ပေါ်ကနေပြီးထာဝရဘုရားကိုယုံကြည်သူမှန်သမျှလောကမှာဘယ်လိုအသက်ရှင်နေထိုင်ရမယ်ဆိုတာကိုဟောကြားခဲ့တယ်ဟောကြားတဲ့အထက်မှာကျုပ်ခုနာကခင်များကိုပြောပြခဲ့တဲ့ပါးတစ်ဖက်ကိုရိုက်ရင်ကြံပါးတစ်ဖက်ကိုလှည့်ပေးလိုက်ပါဆိုတဲ့အချက်လည်းပါတယ်ရှင်ယေရှုဟာကျုပ်တို့နဲ့အတူဂါလိလဲနယ်တခွင်မှာအမှုတော်ထမ်းဆောင်ခဲ့ပြီးတနေ့တော့ဘေဇဒာမြို့အနီးမှာ9000လောက်ရှိတဲ့လူအုပ်ကြီးကိုတရားဟောပြီးမုံငါးလုံးငါးနှစ်ကောင်နဲ့အဝကျွေးလိုက်တဲ့ထူးဆန်းတဲ့နမိတ်လက္ခဏာကိုပြခဲ့တယ်။ဟာမဖြစ်နိုင်တာဗျာ။မယုံမရှိပါနဲ့ဆွေကျုပ်ကိုတွေ့ပါရှင်ယေရှုဟာအဲဒီကနေကပေရနောင်မြို့ကိုပြန်ရောက်လာတော့လူတစုနဲ့ထပ်တွေ့ပြန်တယ်အဲဒီခါမှာသူဟာအလွန်ထူးဆန်းတဲ့တရားကိုဟောတော်မူပြန်တယ်
nga man kan pyo pya lu da ga do man do kaung kin ga mong go tin do a phaya thakin ga pe do mu le me phaya thakin ye mong su ra kaung kin ga sin tet la pi logi da ro twe a thak ko pe de mong phit de sia ro ai mong ko chan lo a twe a sin ma pye pe ba khan ya su ba la น้าถองจ้าบาน้าถองจ้าบาโอ้งาหาพยาธิคินะก้องหญ้านี้บีฉะปี้เดอะเสร็จมุ่งผิดเดอ๋าเบลูบาริเปียวเนี่ยแหละไม่ผิดไหนนาเฮ้เฮ้ตะนี่นี่จ้าซันงาสีกูลาเดตุยงาโกยงจีเดตุยฮาเปรอมา สาลามุตึกจ่ายย่อมมาบ่ฮู้ดีโลกกูเส้นลาราหางาอลูชื่อเดอะอย่าฤกูลุกไก่บ่บ่ป่าวงาขมี้ดอเยอลูรงกูส่องแยกผู้ลาจิเมผิดเดงากูเมียนปีย่องจีเดตุไดหาทาวระอัตตกูยาเลยเลยนาวซงนี่ดอจีมา ดีโลยงจีดูฤกูเตจิงก็นี่ရှင်เปลี่ยนทับหยอดสิเลยตูပြောတာบ่าตบอแลกว่างาเรตึกน้ําเลยกว่าตูพอบ่สุโลบ่าเลยเนบ่าโอ้มันโลลุบีตูอ่ะก้าวเงินกันบ่ขึ้นน่ะเลยตูโยงจีเองเตจิงก็นี่ရှင်เปลี่ยนเลยโซอ่ะล่ะบ่าริเปียวเนี่ยแล้วไม่ตีบ่าวกว่า เฮ้เนบ่าวตูก็บิวแล้วกว่าคุณนาซระမျိုးอ่ะละตมัสเสียเปี่ยวเนี่ยตาเลยกว่าดูหาโยตะเนมารีโยเนี่ยตาหลุโยจ่ะล่ะเว้ยบ่าวล่ะโยตะเนมารีโยเนี่ยตาหลุเนี่ยกว่าจี้ๆเจ๋งๆเนี่ยตึกโกตูก้าวเงินก็นี่เส้นตัดลายหมดหลุเปล่าไล่ตีเดชิชุเตนโนอะคูหลุ ตีโดตีโดเปียวหนีจ้าบูบาบูงาถ้าเปียวดูรากะงาปี้เดหมุหาลอกีดาโดด้วยงาสนนเตอตาผิดเดอ่ามาผิดไหนนางาเปียวีดิเมียวงาอตากูซาปีงาอตวยกูตอกเตตูหาสิ่มันเตเตชินญิงกู ยาเลยงาไหนเลติเลยเมงากูอภพยาทခင်ကเสลุขึ้นตะโลงาเลอภพยาทခင်มาตีชิเดดีมงกูซ่าเดตุหาอสิมเป็ดอัตเสร็จเลยเมฮาถ้าพยาทခင်นามเราก็สอก้าล่ะเวกว่าสอก้าแล้วเนี่ยกูจะสาไม่ปุ๊บก็ต้องยอมเลย โอเคครับไม่ได้นะโอ้สู้ล่ะตัวเนี่ยตีแค่ฉะเต็มมาตัวนี่สวยมาตัวเนี่ยมาตอกหยอดอยู่จานแน่ๆเลยไม่เข้าล่ะโอเคแม่เนี่ยโอเคครับตูเจอหาพยาธิคินเนี่ยปัญญาฉะฤกูสั่นจิมีเปล่าได้สึกาบอกว่าตัวตั้วจ้ะสู้โอเคแม่ก็บอกว่างาถึงเนาะดีหลูยูตั้วบีเนี่ยตูบาได้กว่าโอ้สู้จ้ะตะเรจีนโนโนดาแน่ๆล่ะกะบอกว่างาบอกว่าตูเตียฮ้อเนี่ยเนาะหน้าถอมมานี่ ငင်းငင်းရှင်းရှင်းနေတာပဲကောင်းတယ်။လာသွားကြစို့။ကိုရောဒီနေ့ဟောရစ်ကားတွေကိုလူတွေလက်မခံနိုင်ဘူးထင်တယ်။ကိုရောခုလိုလူတွေနားမလည်နိုင်တဲ့အကြောင်းအရာတွေကိုဟောပြောနေရင်တဖြည်းဖြည်းနဲ့ကိုရောနောက်ကလိုက်တဲ့တဖြည်းတွေရုပ်ကုန်လိမ့်မယ်။ယူဒရှကားကိုပြောတာဟုတ်တယ်ကိုရော။ ကျွန်တော်တို့တော့နားလည်ဖို့ခက်နေပါတယ်။တင်တို့တနေ့တော့နားလည်လာပါလိမ့်မယ်ရောဟန်။ဒါပေမဲ့ကိုရောအတွက်စိတ်ပူလို့ပါ။ခုတလောရစ်ပြောဟေးမင်းရဲ့တပည့်တွေကကိုရောကိုအပြစ်ရှာနေကြတယ်မဟုတ်လား။ဟုတ်တယ်ကိုရော။သူတို့ကကိုရောဟာဘုရားသခင်ရဲ့နာမတော်ကိုစော်ကားရတယ်လို့လိုက်တဲ့ရင်ဖြစ်နေကြတယ်။ တင်တို့လေငါထံကထွက်သွားလို့ကြသလားကျွန်တော်တို့ဘယ်သူထံကိုတွားရမှာလဲကိုရောသာရအသက်နဲ့ရှင်တဲ့စကားဟာ
ကိုရောနှိုက်တာတီပါတယ်ကိုရောရဲ့နောက်တော်ကိုလိုက်ဖို့ကလွယ်ပြီကျွန်တော်တို့အတွက်အချားမရှိပါဘူးကိုရောတင်းတို့ငါ့ကိုတကယ်ပဲယုံကြည်ကြသလားဒါနဲ့ငါ့ကိုတခြားသူတွေကဘယ်သူလို့ထင်နေကြတယ်ပြောပြကြစမ်းပါအောင်ကွယ်တချို့ကတော့ပါရီဆန်ဆရာယောဟန်ပြန်ပေါ်လာတယ်လို့ပြောနေကြပါတယ် တချို့ကလည်းအေလိယဒါမှမဟုတ်ပရောဖက်ကြီးတပါးပါဖြစ်ရမယ်လို့ပြောကြတာကိုကြားမိပါတယ်ကိုတော်တပည့်တို့ကတော့ငါ့ကိုဘယ်သူလို့ပြောကြမလဲကျွန်တော်တို့ရဲ့အရှင်သခင်ဖြစ်ပါတယ်အရာရာကိုသွန်သင်လမ်းပြတဲ့ယေရှုရှင်ဖြစ်ပါတယ်ကိုတော်ကျွန်တော်တို့ရဲ့ဆရာသခင်ဖြစ်ပါတယ်ကိုတော်တကိုးတော်ရှင်မြတ်ဖြစ်ပါတယ်ကိုတော်ကဲရှိမို့ပေတုမင်းကရော ကိုရောဟာအသက်ရှင်တော်မူတဲ့ဘုရားသခင်ရဲ့သားတော်ကယ်တင်ရှင်မေရှိယဖြစ်ပါတယ်ရှင်မုန်ပေတရုသင်၌မင်္ဂလာရှိတယ်သင်နှုတ်ကိုဘုရားသခင်ဖွင့်ပေးတဲ့အတွက်အခုလိုပြောပြနိုင်ခြင်းဖြစ်တယ်ကျွန်တော်လဲဘယ်လိုကြောင့်ဒီလိုပြောလိုက်မိလဲ မသိပါဘူးကိုရောဒီစကားဟာသူ့အလိုလိုထွက်သွားတာပါကိုရောတင်းတို့အားလုံးကိုငါကြိုပြီးပြောပြထားခြင်းနဲ့ငါဟာမေရှိယဖြစ်တယ်ဆိုတာဘယ်သူကမှမပြောကြပါနဲ့ငါကိုမလိုမုန်းထားသူတွေအတော်ရှိပါလေငါသွားရမယ့်လမ်းကလည်းသိပ်ပြီးကြံတတ်နေ ငါရဲ့မျိုးတော်ကိုတည်ခြင်းရဲ့တကူအာနာအောက်ကကဲတင်ဖို့ဆက်လုပ်ရအောင်မယ်ဆွေးချပါကိုယ်တော်ငါနောက်ကိုလိုက်လျှောက်လိုသူဟာငါနဲ့အတူဒုက္ခခံစားနိုင်ရမယ်ကိုအသက်ကိုခင်တွေ့တဲ့သူဟာအသက်ရှုံးလုံးလေတင်တို့ထဲမှာ ရန်သူတယောက်ပါရှိတယ်နားလည်ဖို့ခက်လိုက်တာကွာယူရစကားရုပ်မင်းရောဘယ်လိုသဘောပေါက်လဲဒီမှာရကုတ်ကိုရောဟာတကိုးရှိတဲ့သူတယောက်ဆိုတာမျက်မြင်ကိုတွေ့ပဲဒါတို့တွေကိုတတ်တတ်ဆန်းတာပဲဖြစ်မှာပါဒို့တွေစနစ်ယောက်ထဲကတရားရောက်ဟာ တစ္ဆာပေါက်ဖြစ်မယ်လို့ပြောတာဖြစ်နိုင်ပါမလားဒီမှာယူရငါလဲစဉ်းစားရကြက်နေတယ်ဘာဒီဖြစ်ကုန်တာလဲကွာငါညီယောဟန်ကတော့ကိုရောပြောတာတွေကိုသဘောပေါက်တယ်ထင်တယ်ကိုရောပြောတာတွေကစဉ်းစားစရာပဲကဲယောဟန် ဟန်လုံနေနဲ့ပြောရရှိရင်မြန်မြန်ပြောကွာကိုရောဘာဆိုလို့လဲဆိုတာနောက်မှတဖြည်းဖြည်းနားလည်လာကြမှာပေါ့ဗျာဖြည်းဖြည်းပေါ့ကဲလာလာကိုရောနောက်ကိုလိုက်သွားကြစို့တန်ရှင်တော်ဝိညာဉ်တော်ရှင်ဝိပွားတန်ရှင်တော်ကညာမာရီယေမာချစ်ပွေတော်တာတော်တနေ့တော့ ရှင်ယေရှုဟာပေတရုယောဟန်နဲ့ကျုပ်တို့၃ယောက်ကိုခေါ်ပြီးမလမကမ်းမှာရှိတဲ့တောင်တစ်ခုပေါ်ကိုတက်သွားတယ်။တောင်ပေါ်ကိုရောက်တော့ကိုရောဟာကျုပ်တို့နဲ့ခက်လန်းလန်းမှာရှိတဲ့နေရာကိုသွားပြီးယေရုရှလင်မြို့ဘက်ကိုမျက်နှာမူပြီးတော့ငြိမ်သက်စွာဆုတောင်းနေတယ်။ကျုပ်တို့၃ယောက်လည်းနိုးတဝဲအိတ်တဝဲနဲ့ အိမ်မက်ထဲမှာမျောပါသွားသလိုဖြစ်နေခဲ့ကြတယ်။ဘယ်လောက်ကြာသွားတယ်ဆိုတာမသိဘူး။တတိယလို့ကိုရောကိုလှမ်းကြည့်လိုက်တဲ့အခါမှာကျုပ်တို့မျက်စိမယုံနိုင်လောက်အောင်ထူးခြားလာတဲ့မျက်ဝန်းကိုတွေ့ရတယ်။ကိုရကုတ်ကျွန်တော်မျက်စိတွေမှောင်ပြပြဖြစ်နေတယ်။ဘယ်လိုဖြစ်သွားလဲမသိဘူး။တေချာကြည့်စမ်း။ကိုရောနဲ့စကားပြောနေတဲ့လူနှစ်ယောက်ဟာဘယ်သူတွေလဲ။ကျွန်တော်စိတ်ထဲမှာတော့သိနေတယ
Who begat yoga? Moshi lamantigu. Home, home. Moshi ne. Now, dioga. Elia be piamelunga tene. Ho ho. Turun deo toja rometene. Hode, hode. Pedro, Turo, canal only by old. Top your lie. Magong lie. Guru, Diniaha, take me tire lava day. Dajong, Dinia mabe, Guru nibu, dead song. Moshi nibu, dead song, eh? Ilia nibu, dead songu. Jinodu, so bibiazi. Drugule, but was him a neguro? ตีหาง่ายชิดตาผิดเด้ตู้เยกากูนาตองจาบาอะศีซอซอกา จนทีมิเทียนเปล่าไล่มิดาโกคุณลบอาศีชิดเบรุเต็นโดโกงาอลอนอเยจีเดสกาเปล่าเสียอาศีเดงาฮาทุกข์ขันธ์บีอติขันยะเมเอรินาวเตจิงกะนีชินเปลี่ยนทามยอกเดเมเต็นโดคุ มีนตุ่ยเนี่ยด่าฤกูเอริอเฉิงยောက်เตอธิเบตุกูมะไม่เปล่าบาเนสิทธิ์ชะบ่ากูโรกูโรเปล่าได้อันใดจนเราเบตุกูมะเปลี่ยนเปล่าไม่เปล่าบ่ากูโรหุบ่าเลยกูโรเราเบตุกูมะเปลี่ยนไม่เปล่าบ่าอะคูโลมีนตุ่ยได้ด้วยกูโรหา แกดิชิเมสิยะเสมันผิดเดสู่ราจนเราตะเกเบยกจีบาบีดาใบแม้เมสิยะผิดเยเนอะเทคันยะเมสู่รากูรอจนเราเบลุมะน้ำเลนัยมูกูรอยากโกงาแทบเปียวอูเมมัดทาบางาหาทุกขเวทนาอยู่มุกู ขันษาบีอติตตขันยะเลยตองเยี่ยมหยอดเตนี่มาရှင်เปญท่าหมี่ยวปาဖြစ်တယ်အဲ့ဒီလိုရှင်เปญท่าหมี่ยวပြီးနောက်မှာငါအဖဖျားသခင်ရဲ့ထံတော်မှာဘုံတကူတော်နဲ့စိုးစံပါဖြစ်တယ်ကိုလိုပြောသလိုအားလုံးဖြစ်ရမယ်ဆိုတာ ကျွန်တော်မျိုးယုံကြည်ပါတယ်ကိုရောကိုရောဘုံတကူနဲ့စိုးစံတဲ့ခါကြရင်သာကျွန်တော်မျိုးကိုလည်းကိုရောရဲ့အပားမှာအတူဆန်စားခွင့်ပြုတော်မူပါဟိတ်ရကုမင်းကွာရကုတင်ဟာငါတောက်တဲ့ခွက်ဖလားကိုတောက်နိုင်ပါမလားတောက်နိုင်ပါတယ်ကိုရောကျွန်တော်တောက်နိုင်ပါတယ်တင်ဟာငါခံရမယ် ဗတ္တိဇံကိုရောခံနိုင်ပါမှာကျွန်တော်ခံနိုင်ပါတယ်ကိုရောရာကိုငါတောက်ရတဲ့ဖက်ပလာကိုတင်တောက်ရလိမ့်မယ်ငါခံရတဲ့ဗတ္တိဇံကိုလည်းတင်ခံရလိမ့်မယ်ဒါပေမဲ့ငါပါမှာစိုးစံဝင်ဖို့တော့ งามีโดดาปี้ป่ายไว้ชื่อเกลาจาตั้วจาดิคีละเนเปียเกบิเลจาเตลูได้เยยิมมาตีจาสิยิจาตะเตอา
กูรอต้อมแม่พั่วพลากูงาต๊อกยะแม่เด้กูรอคันแม่บัดดิซันกูเลยงาคันยะแม่สู่บาล่ะชินชุฮาน้องตะเฉยมาผิดเป็ดแม่กิสสะฤดูอเมจูบีตีถ่าเด้ตะนี้จายินตูฮาพั้นคันยะแม่เนิษะญินเซคันยะแม่ลูกคณะๆเปียวแก่บิแม่จุ๊ดโดอนีเนี่ยดีลောက်บงตะโกจี้เด้ดูเตียวฮา ဒီလိုဖြစ်လိမ့်မယ်ဆိုတာလုံးဝလက်မခံနိုင်ကြဘူးတူတူပြောရရင်တော့ရှင်ယေရှုကကြိုပြီးပြောခဲ့တဲ့အတိုင်းပဲနောက်ဆုံးကျုပ်တို့တပည့်ရင်ဆက်နှစ်ယောက်ထဲကယူရရှကာယုဟာသစ္စာဖောက်ပြီးပတ်တခါပွဲအကျိုးနှစ်ညရှင်ယေရှုဂေသေရှိမှဥယျာဉ်မှာဆူတောင်းနေတော့ရေပြောဟိတ်မိကာယဖတ်ရဲ့လူတွေကိုလမ်းပြခေါ်ဆောင်လာပြီးကိုတော်ကိုဖမ်းဆီးလိုက်ကြတာပါပဲဗျာ ခင်ဗျားပြောတဲ့အတိုင်းဆိုရင်ဒီယေရှုမှာနောက်လိုက်တွေ့အများကြီးရှိနေပြီပဲဒါနဲ့သူ့ကိုဝိုင်းဖန်းကြတော့အဲ့ဒီလူတွေနဲ့ရုပ်ရုပ်တဲ့တဲ့ပြတ်မသွားဘူးလားအဲ့ဒီနေ့ညကဂေသေရှိမှဥယျာဉ်မှာရှင်ယေရှုဆူတောင်းနေတဲ့အခါကိုတော်နဲ့တူကျုပ်တို့တပည့်ရင်း 7ယောက်ပဲရှိတယ်ယူဒရှကာယုလို့ခေါ်တဲ့တပည့်ကမပါဘူးကိုတော်အဖမ်းမခံရအောင်ကျုပ်တို့ဟာအကာအကွယ်ပေးဖို့ကြိုးစားကြပါသေးတယ်ပေတုကလည်းသူ့မှာပါတဲ့ဓာတ်နဲ့ပြန်ပြီးခုခံလို့ရစ်ပြောဟိတ်မင်းရဲ့လူတယောက်နရွက်ပြတ်သွားတယ်ဒါပေမဲ့ရှင်ယေရှုကရံကိုရံချင်းမတုံ့ပြန်ပါနဲ့လို့ပြောပြီးအဲ့ဒီလူရဲ့နရွက်ကိုတောင်ပြန်ပြီးကောင်းအောင်လုပ်ပေးလိုက်သေးတယ်ကိုတော်က အခုလိုအตาတကြီးအဖမ်းခံလိုက်တဲ့အခါမှာကျုပ်တို့တတွေဟာဘာလို့ရမှန်းမသိဖြစ်ပြီးကြောက်လန့်တကြားကိုတော်ကိုပစ်ထားပြီးအားလုံးကစင့်ကလေးအားထွက်ပြေးကြတော့တာပဲဘာထွက်ပြေးကြတယ်ဟုတ်လားတော်တော်ကိုအားကိုရတဲ့တပည့်တွေပဲကိုအဆွေပြောမယ်ဆိုရင်လည်းပြောစရာပဲဗျာဒါပေမဲ့အဲ့ဒီညက ကိုယ်တော်ကိုပြစ်ပြီးထွက်ပြေးခဲ့တယ်လို့နောက်တစ်ခါပဲတော့မှကျုပ်ကိုတော်ကိုမပြစ်ပေတော့ဘူးလို့တန်ဖိုးထန်ချခဲ့တယ်အဲ့ဒီအတိုင်းအခုအချိန်ထိသစ္စာရှိရှိအသက်ရှင်ခဲ့တယ်အင်းဒီလူဟာသူတကယ်ပဲပြစ်ကြောက်ခဲ့တာမျိုးသူယုံကြည်တဲ့အတိုင်းပွင့်ပွင့်လင်းလင်းပြောပြနေတာကတော့မှန်တယ်သူပြောတာတွေကလည်း တကယ်မတွေ့ကြုံခဲ့မှုဆိုရင်လုံးချက်ပြောဆိုလို့ပြောရဘူးပြောတဲ့အတိုင်းလည်းမကြောက်ဘူးရှက်တည်တာပဲဒီကိစ္စကအရင်ဆုံးဖြစ်လို့ဖြစ်ဘူးငါ့ကိုတည်တည်ချာချာစစ်စစ်ပြီးအစီအကံကိုတောင်းပေးကြတဲ့အတိုင်းအဆအဆုံးအမှန်အတိုင်းဖြစ်အောင်စပီးစုံစမ်းတော့ပြင်မယ် ခင်ဗျားပြောခဲ့တာတွေအားလုံးဟာအမှန်ဖြစ်ခဲ့တယ်ဆိုရင်တော့တိတ်ပြီးစိတ်ဝင်စားစရာကောင်းနေပြီ။ကဲကဲဆက်ဆန်းပါဦး။ယေရှုကိုဝိုင်းဖန်းကြပြီးတော့ဘယ်လိုဖြစ်သွားသေးလဲ။ရှင်ယေရှုကိုဝိုင်းဖန်းကြပြီးနောက်ကိုတော်ကိုရေပြောဟိတ်ကာယဖတ်မင်းကြီးရဲ့အိမ်ကိုခေါ်သွားတယ်ဆိုတဲ့သတင်းကိုရလို့အဲ့ဒီကိုပေတုလိုက်သွားသေးတယ်။ ပေတုနေပါဦးဒီလူအကြောင်းကိုကြုတ်ကြားလိုက်ပါတယ်ပေတုဆိုတာဟိုတလောကအဖန်ခံရတယ်မဟုတ်လားဟုတ်ပါတယ်သူနဲ့ကြုတ်တို့ဟာကိုရောရှိယေရှုရဲ့အကြောင်းကိုလိုက်ပြီးဟောပြောတတ်သိခံခဲ့လို့ကြုတ်လဲအဲ့ဒီတုန်းကအတူအဖန်ခံရတာပါအင်းကြုတ်ကြားလိုက်တာကအချင်းချထားတဲ့ကြားကသူ့အလိုလိုလွတ်သွားကြတယ်မဟုတ်လားဟုတ်ပါတယ်ဆွေ အဲ့ဒီတုန်းကပေတုလဲပါတာပေါ့သူ့ကိုယ်သာမေးမယ်ဆိုရင်ကိုတော့ရဲ့အကြောင်းကိုကျုပ်ထက်ပို့ပြီးခင်ဗျားနားလဲအောင်ရှင်းပြနိုင်လိမ့်မယ်လို့ထင်တယ်ဒါဆိုရင်အဲ့ဒီလူနဲ့ကျုပ်တွေ့ကျင်တယ်ဗျာအခုသူ့ဘယ်မှာရှိလဲခင်ဗျားကျုပ်ကိုပြောပြနိုင်မလားပေတုဟာအခုဆိုရင်
She is sure that the ring on me are not like Bobby or Teddy Kanye. A thin dog, Josabi, Titoni Bare. Gurogale, Pay you yet won't can ye bomma. Do yet then dog, Titomelo, Bioget at dying. Do looks on it, eh? Dido, she is sugo, Yonji do the sheet in Niama. Kamia, do go to Yabale, eh? Jole, Kamiago, Tilabe Bobia Nine, eh? A gulu, Bobia Dago, Jesu de Maria. So then, Jim, Yamaba. Hey, a gentabo Sasia, Tosha, you like his hand? Come on, you bomu. Dima Yako, come ya, pure get the miadriha. Look, Jim, be pure get happy, so you know. Chuk Yama Mobu. Come ya, Malay Buddha, Mata. Dima Sway, be it you good that we on Shava. Eddie Kachai. ก็เลยไม่ตันยาได้แท้เนี่ยมีดุกิดาตั้วไปตั้วล่ะเนี่ยล่ะไม่ล่วยบ่าล่ะอ๋องั้นหนีย้อนน่ะเอ้กูอยากเมใสเป็นบ้านนี่เองแหละท้าแกบ่กวยกูบ้านเนี่ยกูสิบ่าสิเนาะโอ้ทีนี้တော့เลยไปห่มเลยกูเอ้ไม่เลิกอย่าบ่าวอู้ตะนาเสียเว้ยจี้อะไรใส่ไม่ก้าวไล่ตาရှင်อีแห่บ่รู้เหมียวผิดจ๋าเลยไม่ตันน่ะบ่าครับเนี่ยกูก็ มุ้ยกระเดะอ่ะฉิระเพ่ไม่ตันน่ะบ่าครับเนี่ยกูก็เราจโน่กูลุจุยบ้าจ่องมันไม่ติญัสิน่ะเพ่กวยตัวเด้อ๋อตะนาเสียก้าวไล่ตาရှင်ดาริมะกะอะกูหาน้าวดอกนาน่ะเพ่ลงมาปินตัวเสียเด้หึน้าไม่จ้าบุซูบลูแลตูอ่ะน้าไม่จ้าดาริมะกะบุอะกูละลออะจ้อบ่าซ้วยล่ะเด้หึเก ดุกิดาริโกตะไหนดะล่ะมาซาจ่ายอ่ะอ๋อโจดุอ่ะตองยาซ่าหลูริบ่เข้าบ่าวอู้อะน่าไล่ตาရှင်เป้ๆๆจม้าเปลี่ยนอยู่บ่มั้ยฮ่าบ่เข้าตาเกษาไม่ใช่บ่าวสินาชิโลไปตาเด้ฮึชื่อเย็นบ่มางาหยุกเลยบ่าล่ะจม้าซวยโจก็เลยงาหยุกเลยเว้ยရှင်ฮะเค้าเหมียวโลเลยโจดุโล ရှင်ရှုကိုယုံကြည်သူတွေပါလားတည်င်းပေးစရာတခုရှိလို့ခုလို့ဒုက္ခိတဟန်ဆောင်ပြီးစောင့်နေတာဘလို့တည်င်းများပါလေရှင်မနေ့ဖန်ရူမင်အိမ်မှာကျုပ်တို့ယုံကြည်သူတွေတွေးကြမယ်ဆိုတဲ့အစီအစဉ်ကိုဖျက်လိုက်ပြီတဲ့ဟင်ဘာဖြစ်လို့ပါလဲဒီအစီအစဉ်ကိုမလိုလားတဲ့လူတွေကနှောက်ယှက်လိုက်မယ်လို့တည်င်းရထားလို့ပါကျေးဇူးပါပဲရှင်ဒီလိုတတိပေးတာကျမတို့သွားလိုက်အောင်မယ်နော်ဟုတ်ကဲ့ဟုတ်
တဲ့ဘဝမလွယ်ပါလားနော်ဒုက္ခဒုက္ခဖေးလူတွေရှေးကကာစီကာစီနဲ့လမ်းဖယ်ကြလားစိတ်မရှိပါနဲ့ခင်ဗျာခြေထောက်တွေနာပြီးမလုံနိုင်လို့ပါမျက်စိကန်းနေလဲအကိုကလည်းငါကြရကွာဖယ်စမ်းအမလေးတေးပါဗျာအမလေးတေးပါဗျာကျန်တဲ့ခြေထောက်မှာကျွားပြီးနေတူတယ်
Nyine, ta so ko lo, ma lo lo sa ja lo ma le. Yauk cha rue lo bi de lauk taw ngo ya da la. Ke yo. Che na bi la. Hm, ku lo. Ma pyo lai che mu. Yo nai. Di ni lo, ataw o ja ni bi hey. Ha. Ho ma ho tiao la ni bian bi.Dukka, she don't fuck out you. Messy the fire again. Children, you go near a boa. Hey, Jonah, Yoba, Papi, Nidale. Doki, are you okay, Wakamia? Tamaba, she. Ha? Magadana, Marigo. Don't look up to me, Halelo. Tane, she no ballo, Nidale.ये चीज़ ऐसे हैं पेज़ ऐसी लो भी आ मतलब यहाँ रूमेनो एक मासूजा में जो तरह हो रूबरो है मिनी दीवार भी है पेड़ रूआ डी सीज़न को प्याक नहीं लाए हैं याको गो पाना भी सुरो तो डी थाया मार बो मार रही है ताने ते तो आमलो ले ते ते में ये ले जमा शिनो ये तंगे जी एस्टासी तो आमलो डीके सा� Jesus, Baba, you're not here. Okay, Dala, Pajazo, more on show, Labi. Marie, but do me a Hey, Esther, but do go me a meal lay. Now, when Lara go round the gate, I'm a tea woo so raw. Name me, the baby went to our la long low. Need you name me, Jabba. Hey, hey, my man, you know? Meony lagatia? A cool yoga lagatia so raw. Say, be a door and hola.มาฮู้บ่าวมารีเอ้ยแม่ใจเปล่าบ้ามารีก็เลยเอสตาก็ตื่นจริงเลยล่ะดีคงเดินบ่มาทายตอนนี้มารีพาเจ้าเมียทุ่ดีเลยสาวก็รู้เอสตาเนี่ยมันตัวใหญ่จ้าลูอะไรแต่เป็นล่ะล่ะเส้นตึงจริงเนาะแล้วมาโยนารุเนี่ยตัวบีตื่นจะพูดยากเลยพาตื่นเมียบ้าเลยมารีเอ้ยเอสตาร์ที่ยังใจมันเป็นรูปเห็นไอ้มาดูรีอาลงสูบีด้วยจ้าเมสุรากูเพียงไรบีเดเฮ้เป็นรูปเช่นไรไปดูกะชินชูจังซึ่งมันจะได้ดูเช่นยังคนละแก่บ้านลูเปล่าท่าระอืมอะคุโรเช่นนี้ตีมากังลูมันรูปเช่นจอบูเดอืมดีลูซอยขอท้ายพ่อเนี่ยเอากูเปลี่ยนเปล่ามาบาปเช่นลูจูกูลูรีกะอันนี้น้องเช่นนี้อะไรเลยเนาะจานี่เอสเตอร์ตั้งเงินจมูกจี้อะไรนี่มากังเยลายเองยังน่ากันเลยอยู่ลูกไปเลยมองน้องจูเลียสมาลาลูสิกังนี่เด็ดเนี่ยจูเลียสฮะก็ชิดตัวมาเอาเด็กบาบูมารีเองอืมตุการ์โรตุชิโกเล็กคันโบขนาดเบี้ยวเนี่ยเป็นแม่เล็กคันโบมันเลยบูมารีเองต
Tu ka yoma ya shi tiao. Tu ka juda lu miu. Shin yeshu ko yong zi re du. Kapare Marie. Emily Esther ye. Ku ye sana go pwen pwen len len pyo lai bi. Tu ka tabo tu lai yin pi ya me ma hou la. Hot do. Pyo lu ma ma song de bu. Esther ye maung do la ni bi. Do ain ne ma twa bi. Shaung ni lai me. Marie. Hey Marie. Marie? Ne ong le. Esther. Oh, Junius pa la. Ma twi ya ra ja bi no. Ko taik a lou mya ni lo. Esther si bu ma la phit da ba Esther ye. Saik so ni di la yin. Oh. Ba lo saik so ya ma le Junius ye. A re kha ma be. Misery is in line my ball. Esther Nale Bare. La, who come bo ma tai no? Dido Mabiovane Esther, eh? Koga, Esther go, Misery day out, Miaji poche. Come like that, Junius, eh? Zamaga, you down to me, name that Usura gole, the di taba oh. Oh, ye jiaga. Go chitalo, Esther ga, pianchi. Go to me out, let her be. Junius Gale, Barry Bionim, Mamti Babu. The Giba Esther, eh? Kay, Kay, Pioma, Shay, come in, Yibiala, Hobila. Maloba, ne, Julius, eh? Tama, says Annie Bade. Dilo, a ching suenida, Jalavi. Machet Pulobe, Piola Barola. Kunale Bade. Now tell Estasigo. Dodo Nelana Uma Mohu. You and now like do a kissagale. She needed it. But look at some yale, eh? Oh, cutting Takan Layare. You should so it to be now like do war. Dilute good law. Take suvi. Your mago bongamu, Josani, Lujare. Erago, home hope, so zambu. Hero Agrippa Minga. Go down and beat hardly. Eddie Rod Julius, a good basalum lay. Pammy, the yako so that Lugo, Sesaji like dog. Diluha, your mago, Bongambo, Jansi, I'm hopeful. Dudo, Yongi, that ye shoot a jungle, Subi, Pioja, Suja, Su down, Nija, Lube, the Abian, eh? Then Jasin's Abbey, a man, dear, I die, Pian Lopa, Julius, eh? Sixava Esther. Gogale a bim sheet at Durigo. Don't come, meow, Sajin Babu. Dajang Eddie Luri, Biora, home host on Zaya, old man. Yago Garo. Be true, so let Lugo do young Shabare. A man deago daily may look Biora. Oh, a low down, you be Biomilo. Esther, sip the Navy lion. Same a beer, Babu, Julius, ye. Shimpiore Gesa, Tamale, sing with Zabare. Dickesa a pimango. Julius did it, Nima. Tama a pigule. The gay lion? The gay piorano? One talida, Esther, eh? Go a chinko mucana in Robu. Esther? Go toarome. Gauma, dear Julius. A pimango jabba zelo. Tama, sit down, baby, me. Sit down, Esther. Go to a minnow. Okay. Marie? Marie? Hey, Esther. Alan Jane, who got Ningo Balo Dalo Lay? Maho Babu, a jitilo Marie, time is Yashilo. Packing some yale Esther, eh? Julius ha, Jaco goes the same yare, eh? Jaco got your piarane. She is shunne, but the dago, so zens in the deli. Hey, Dazo Gauna Bo. Dido, Esther Bama Piamabio Lai Bula.
ချက်ချင်းပြောလို့ပဲဖြစ်မလဲသူ့ဘာသာသူစုံစမ်းရင်တိလာပါစေနောက်ပြီးပေတူးကိုလည်းသူတိတ်ချင်တဲ့အိုးဒါတော့ပဲဖြစ်မလဲပေတူးကိုဖမ်းချင်လို့ညံစင်းဒီမမာရီဂျူလီယပ်စ်မာဒီလောက်ရောက်ညံ့တဲ့စိတ်မရှိဘူးအော်တောင်းမမာရဲ့တငယ်ချင်းရယ်ငါလဲဘယုံကနေဆိုတော့ကဲဒါရီထားလိုက်စမ်းမ အခုဆက်ပြီးဘယ်လိုလုပ်ရင်ကောင်းမလဲလဲအင်းသူပေတရုနဲ့တွေ့ဖို့ဆိုရင်တော့ယောနာနဲ့ယောဘကိုကြံခိုင်းမှဖြစ်မယ်ထင်တယ်ဒါဖြစ်လဲကြီးလုံးလိုက်စမ်းမမာရီရယ်ဂျေစုပါပဲအမလီဖြစ်နေလိုက်တာသူကအများကြီးကိုအမြဲတည့်ဖို့နေတာပါတကယ်ချင်းရယ်တကယ်ပြောတာပါမာရီရယ်တကယ်ဂျေစုတင်လို့ပါကဲယောနာရုကိုသွားရှာပြီး စီစဉ်ပေးလိုက်အောင်မယ်။သွားမယ်နော်။ကောင်းပါပြီမာရီ။ဖျားသခင်ကောင်းချီးပေးပါစေ။ရှင်မတူကိုချစ်မိပြီလား။ဖြေရှာသေးတယ်မတွေ့ခတ်တယ်။အိုဘယ်လိုဖြေရမလဲ။ မာရီပြောရဲ့လူကဒီလမ်းကလာမှာသေးကြပါရဲ့နော်သေးကြပါတယ်ကွာသူဒီလမ်းကလာနေကြပါငါစုံစမ်းပြီးပါပြီကွာမင်းသေးကြမှလုံနော်သူလာတာတွေ့ရင်အရန်လည်းမရိုက်နဲ့ဦးမပူစမ်းပါနဲ့ကွာရောပါတို့ကမပိုင်ရင်ဘာမှမလုပ်ဘူးကွာဟောဟောပြောရင်းဆိုရင်ခုတ်ရှိမှာလာနေပြီကွာကဲစမဟိတ်ဒီရေရှုရဲ့နောက်လိုက်တွေနဲ့မပေါင်းပါနဲ့လို့ပြောရသားနဲ့ ပေါင်းညောင်းကွာအမလီကြောက်ပါပြီအကိုရဲ့နောက်ဆိုဒီလူတွေနဲ့မပေါင်းပါနဲ့လို့ငါမှားထားတဲ့ကြာကကဲကွာပေါင်းကွာအမလီနားလိုက်တာနောက်ကိုမသွားတော့ပါဘူးအကိုရဲ့ကောင်းနေကောင်းနေဒီလူရှုပ်တွေကိုဒီလူစုံးမပေးမှမင်းတိတ်တော်လေဒီလိုလူတွေကိုမညာနဲ့ဟာ ခင်ဗျာတိတ်ကောင်းနေတိတ်ကောင်းနေဒီယေရှုရဲ့နောက်လိုက်တွေအားလုံးကိုဖမ်းပြီးချိန်နှံပေးဖို့ကောင်းနေဟင်ဘယ်မလဲမာရီပြောထားတဲ့လူအခုတော့ဖာရီရှဲကြီးဖြစ်နေပါလားကွာပိုင်နေဆိုကဲဒီချိန်လုံးပေးစမ်းငါဟိုအဟိုဟိုပိုင်အောင်ကွာဟာငါကွာနားလေကွာဘာအခုမှနားလေပေးကြရဲစုံအောင်ကွာ တော်တော်ရောင်းနေတော်ပါတော့ကဲကွာအာတော်တော်ပါတော့ကဲကွာပိုင်ရင်အောင်အဟာဒီပါဗျာဟိုဟိုယေရှုခင်ဗျာဘာပြောလိုက်တာလဲယေရှုဟုတ်လားဟာအဲအဲဒီလိုပါအော်ဟဲဟဲဟဲဒီလိုပါသူကယေရှုနောက်လိုက်တွေတရားဟောတာကိုတိတ်တဘောကြတယ်ဗျာဟမ်ဒါဆို ဘာလို့ရိုက်အဲအဲ့ဒါကသူလဲယေရှုနောက်လိုက်တယောက်ဖြစ်နေဆိုလို့ဒါနဲ့ခမည်းရိုက်တာနဲ့ဘာဆိုင်လို့လဲဗျ။ဩဒီလိုပါယေရှုကသူတပည့်တွေကိုဘယ်သူကရိုက်ရိုက်ပါတစ်ဖက်ကိုရိုက်ရင်တောင်ဘာမှပြန်မလုပ်ပဲပါတစ်ဖက်ကိုလှည့်ခံရမယ်လို့ပြောခဲ့တယ်လေ။ဒါကြောင့်သူလဲယေရှုနောက်လိုက်ဖြစ်ချင်အဲ့လိုခံနိုင်ရတာလို့စမ်းကြည့်နေတာပါ။ဟုတ်ပါတယ်ဗျ။သူပြောလိုက်အတိုင်းပါပဲဗ
light dune, tijarebo. Hola. Maybe, tirelo, mhoba ubia. Takarale, duro hobby or the decanarego, doabi nara uraba. Duro tega, dongong on it. Holu and Baduale. Tunamega, be blue to lave, limoba, tunamea. Pedro, Pedro Zulumiala, eh? Ha, hold up, oh, Pedro, Eddie Pedro. The Yahora Garo, not on a gondom with you. Ah, Jolly Dabia. Chocale, Pedrune, take twitch in it, Abia. Yeah, Balu. Camaro Pure, I Pedrune, take twitch in it. Camaro net chained Hadalu. La Twinida, go, Bia. Tabo, Tabo. Say, I ain't already, old man.
ตะเมลาซ่องดาซูขะมะรุเปตรุเปมาชิตะเลซูดาติมาบ่เนาะเอ่อเอ่อไม่ติดเลยกว่ะขะดากะอะคูตะลอเฮรุอะกะไรบะเมหาตู้โกพั้นโหจั่นนี่เลซูลุป้งเนียะเลลุจาเดเปมาป้งนี่ตะเลซูดาတော့မပြောတတ်ပါဘူးဗျာဟာဒါဆိုရင်လဲမလွယ်သေးပါလားဗျာ ไปพี่ใส่ไม่เป็ดบาแน่อุ้งนี่ปีตรุเพมาป้งนี่เลยสุดาจุ๊กอะเสร็จอตวยนี่เนี่ยส่งซ้ายยินตีไหนเลยลูกทีเนี่ยเนเน่ปะปาတော့เมยินเมียนยินปียินก้ายยินซูโลบ่เปียอ่าอย่าบาเด้อย่าบาเด้อเปียเก้ย่อๆจุ๊กมาปาลาดาดิอยู่ท้าไล่นอกลูยินเลยทับไปอุ้งเมหุบพี่ฮะจนอตรียาพี่ ดาซอยินลาตั้วจ้ะซุเบกูตั้วลุบะตุสิกูตั้วมาเลยเปตรุสิกูลิเปตรุสิกูหุบไปเลยเปียหึกูน่ะก็တော့เมยอ้อมเหมือนซุอ่าเปตรุเบมาชื่อซะแล้วซุดายอนะก็ပြောมาเบียวซุตริยะตาหลอเปียติยินปี้ดาเบียเปียตุ้ยผู้เบอะเยจี้เดดาซอยินเนี่ยล่ะตั้วจ้ะอย่าง จุตูเนี่ยต้วยมาผิดมั้ยไส้ฉะไส้ฉะไม่ต้วยลงไม่ผิดรู้ส่วนต้วยกูต้วยอ่ะมั้ยเปียเสร็จปีเปล่าอ่ะยินไอ้ดิปัตตกาพวยอโจนี่หากูรอดต้วยยอจนอดต้วยป่ะ มะมิไหนเนี่ยนิดนี่เว้ยเปียเอดีญะกะเยรูซาเล็มမြို့မှာနောက်ဆုံးညစာကိုသူစားပြီးရဲ့နောက်ဒေတရှိမှာဥယျာဉ်ကိုလာပြီးကိုတော်စုတောင်းနေရဲ့အချိန်မှာတုတ်တူအလုံးအိပ်ပျော်သွားကြတယ်အဲ့ဒီအချိန်မှာဘုန်းဆိုယူဒလမ်းပြပြီးယေဘုဟိမင်းကြီးရဲ့လူတွေနဲ့စစ်သားတွေရောက်လာပြီးကိုတော်ကိုဘာမှလုပ်ကြတယ်အင်းကျောက်ဟာ ไอ้เปียวเนียกะนี่กำมังกรันทะบีอาลุไล่โนดีเดกูรอกกูยิบรอฮิมินเยลูริกะพ้ามอลุเดอะคามาจุกโกไดเปลี่ยนคู่กันมุจู้ซาบาดีเดเปียดาบิเมกูรอกะมะคู่กันมุเปียวบีอะตาจีอะพ้านกันไล่เดอะตั่วจูดูอาลุบาลุยามามะติผิดบีกูลุถั่วปี้เด้จาเดเปีย ခမရပြောပြတာတွေကယာကုပ်ကျုပ်ကိုပြောပြခဲ့ပြီးတဲ့ဟာတွေအထိအားလုံးထပ်တူအမှန်ဖြစ်နေတယ်ဆိုတာကိုတော့ကျုပ်ဝန်ခံရမှာပဲဒီအဖြစ်အပျက်တွေကိုကျုပ်နဲ့ယာကုပ်တာမကပဲဟောဒီကယောဟန်နဲ့ကိုရိုင်းကိုကြမြင်တွေ့ခဲ့တဲ့မျက်မြင်သက်တည်တယောက်ပါဆိုရင်ဟုတ်ပါတယ်ဆိုရင်ကိုရိုနဲ့ပတ်သက်တဲ့ကိစ္စတွေကလည်းအားလုံးလူလူဟာ ဘယုံနိုင်လက်အောင်ထူးစန်းနေတော့တကယ်မမြင်မတွေ့ရပဲယုံကြည်ဖို့ခက်နေမှာကိုအပြစ်မတင်ချင်ပါဘူးဒါနဲ့ယေရှုကိုဖမ်းပြီးယေဘုဟိမင်းကာရဖအင်ကိုခေါ်သွားတော့ခမည်းလိုက်သွားသေးတယ်ဆိုဟုတ်တယ်လေကိုတော်ကိုယေဘုဟိမင်းကြီးဟာညာတွင်ဓမ္မခုံယုံကိုခေါ်သွားပြီးတရားစီရင်ခဲ့တယ်ပြောမှာတော့ ချက်ပါလေဗျာအဲ့ဒီနေ့နောက်ဆုံးညစာစားပွဲမှာကိုတော့ကကြိုတင်ပြောထားခဲ့တဲ့အတိုင်းကျုပ်ဟာလူအချို့ရှေ့မှာကိုတော့ကိုတုံ့ကျင်တိုင်တိုင်းညင်းပယ်မိခဲ့တယ်ဗျာအော်ဖြစ်ရလေဗျာဒါနဲ့ယေရှုကိုသူတို့နောက်ဆုံးဘယ်လိုတရားစီရင်လိုက်တယ်လဲတက်တည်အခိုင်အလုံးမရှိပေမဲ့ နောက်ဆုံးအပြစ်ကိုရှာပြီးတည်တံပေးဖို့စီရင်လိုက်တယ်ဘလို့တည်တံပေးလိုက်တယ်ဟုတ်လားဟုတ်ပါတယ်ရှင်ဟုတ်ပါတယ်ကျွန်မအဲ့ဒီသတင်းကိုကြားတော့ဝမ်းနဲ့လုံးလို့ရှိုက်ကြီးတင်ငုံမိတာတလောက်ကြာသွားလဲဆိုတာတော့မှန်မှန်မိတော့ဘူးမာရီပြောတဲ့အတိုင်းကျုပ်လဲရင်ခွင်းမတက်ဝမ်းနဲ့ခဲ့ရပါတယ်နောက်ဆုံးဖြစ်ပျက်ပုံကိုဆက်ပြီးပြောရရင်
ยิปรอฮิมีฮาอลุปานะกัจจุเดมะเน่ยောက်တော့ကိုရောကိုခင်များတို့ရဲ့ဘရင်ကပုံတိပိလမင်းထံခေါ်သွားပြီးကိုရောကိုသူ့ကိုသူယူဒာတို့ရဲ့ဘရင်လူတွေကိုလည်းပုံကံမှုလှုံ့ဆော်တယ်ဆိုပြီးတေရန်ချပြဖို့တောင်းဆိုခဲ့တယ်ဟာဒီလိုလှုပ်တော့ဘယ်ဖြစ်မလဲဗျာဒါပေမဲ့ပိလမင်းကကိုရောကိုစစ်စေးမင်းမြတ်တဲ့အခါဘာဖြစ်မှမရှိဘူးဆိုတာတွေ့ပေမဲ့ယေဘုဟိမင်းကြီးဟာသူ့လူတွေကိုစီယုံပြီးယေရှုကိုကားတင်မှာလို့အော်ခိုင်းပြီးအတင်းဖီအားပေးတောင်းဆိုတာကိုပတ်တကပွဲကိုလာတဲ့လူတွေရုပ်ုပ်တဲတဲပြင်ပါကိုစိုးရိမ်ပြီးနောက်ဆုံးတော့ပိလမင်းဟာကိုရောကိုကားတင်တတ်ဖို့အမိန့်ချမှတ်လိုက်တယ်ဟုတ်တယ် အဲ့ဒီလိုအမိန့်ချလိုက်တဲ့အခါဘုရောကိုကားတိုင်ကိုကိုယ်တိုင်ထန်ခိုင်းပြီးဂောလာဂောတာလို့ခေါ်တဲ့ကရာဏီကုန်းကိုခေါ်သွားတော့တာပဲဗျာ ဘိမှန်တော့ကိုဖြိုဖြတ်ပြီးတုံးရနဲ့ပြန်တိဆောက်မယ်လို့ပြောတဲ့လူကြီးကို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 မကင်းနိုင်တော့ဘူးလားကွာဟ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 ုတ်တယ်ဟုတ်တယ်သူတို့ကင်းနိုင်မလားကြည့်ကြရအောင်ဒီမှာယူတာလို့ရဲ့ဘင်းကြီးခမည်းမအဆွမ်းအစရှိသေးတယ်ဆိုအဲ့ဒီကားတိုင်းကိုခြေဖြတ်ပြီးစင်းလာခဲ့စမ်းပါဗျဒီလိုအဆွမ်းပြနိုင်ရင်ခမည်းကိုကျွန်တော်ယုံပါမယ်ဟုတ်တယ်ဟုတ်တယ်ကားရင်ပေါ်ရ
ကိုကိုဖျားသခင်တားတော့ဆိုပြီးခုတော့ဘာတက်နိုင်သေးလဲဟိုက်ဒီမှာကိုလိုတော့ကြည့်ရင်တိတ်တိတ်ကြည့်ကြစမ်းဒါလူသက်ကုန်ဗျနောက်ပြောင်ရမယ့်နေရာမဟုတ်ဘူးဟဲ့ရဲမတို့ဒီလူအလုံးကိုအနောက်ဆောက်ခိုင်းလိုက်စမ်းဟေ့နောက်ကိုဆုတ်ကြစမ်းဒီထက်ရှည်တော့လာရင်ဘယ်သူ့ဝမမညာနဲ့အာဒီမယေရှုခမည်းဟာဘုရားသခင်ရဲ့တားတော်ဆိုရင်အာကိုကိုကိုကဲပြီးကျုပ်တို့ကိုလည်းကဲပါလားဗျာအာအဟေးဂက်ဒက်စ်မင်းဘာစကားပြောတာလဲမင်းနဲ့ငါရာဇဝင်မှုကျူးလို့ဒီလိုခံရတာဒီအရှင်မဘာပြစ်မှရှိတော့မဟုတ်ဘူးမင်းသင်ကနီးတာတော့ကမိုက်အောင်မလားကွာကိုရောကိုရောနိုင်ငံတော်နဲ့ကြွလာတော့မူတဲ့အခါကျွန်တော်မျိုးကိုသတိရတော့မူပါကိုရောတင်ဟာယနေ့ပင်ငါနဲ့အတူပရတိတုဘုမှာရှိမယ်ဘုရားကြီးခင်ဗျာကျွန်တော်တို့ကိုရှေ့နာတော်ခွင့်ပြုဖို့တောင်းပန်ပါတယ်ကျွန်တော်တို့ဟာဟောရီကနာဇရက်မြို့သားယေရှုရဲ့မိတ်ဆွေတွေပါဘာကခင်ဗျာဒုက္ခမရောက်ချင်ဒီကနေဝေဝေးရှောင်နေရင်ကောင်းမယ်အဲ့ဒီအမျိုးသမီးတွေကိုလည်းခေါ်သွားဒါသူတို့လာရမယ့်နေရာမဟုတ်ဘူးဘ
ကိုကြီးရေကျမကဟိုးမှာကားတင်ထားတယ်ရေရှူရအမိပါကျမကိုရှင်းသားသွားခွင့်ပေးဖို့တောင်းမှမှာရှင်ဝမ်းနေပါတယ်အမကြီးခွင့်မပြုတ်နိုင်ပါဘူးဟေးလူတွေကိုနောက်ဆောက်ခိုင်းစမ်းအမကြီးတို့လည်းအေးအေးဆေးဆေးပြန်ကြပါတော့ကြာဒုက္ခရောက်ရင်ကျောက်တောင်းဝင်ယူနိုင်ဘူး ဒီမှာမာကတ်ရှင်ကျမကိုမမတ်မိတော့ဘူးလားယင်ဟောနောက်တက်ရောက်လာပြန်ပြီဒီမှာကလေးမှာမမမိဖို့မပြောနဲ့တခါမှမင်းကိုမတွေ့ဘူးဘူးသွားဆုံးမြင်ထွက်သွားအားလုံးဒုက္ခရောက်ကုန်မယ်မာကတ်ကျမမျက်နှာကိုတည်တည်ချာချာကြည့်ပါအောင်ကျမမျက်နှာဟာရှင်မမတ်မိနိုင်လောက်အောင်ပြောင်းလဲသွားပြီလားယင် ဟေးမာဂဒလာမာရီပါလားမင်းမင်းတစ်ချိန်လုံးဘယ်မှာသွားပြောင်းနေတာလဲကျမဟာရှင်တို့ဟိုမှာကားတင်ထားတဲ့ကိုရိုရှင်ယေရှုနဲ့တွေ့ပြီးကတည်းကနောက်နားရပြီးအသက်တာပြောင်းလဲခဲ့တာဒီမှာမာကတ်စ်အတိတ်ကအကြောင်းတွေကိုငဲ့ပြီးကျမတို့ကိုကိုရိုရှင်ယေရှုရဲ့အနာသွားခွင့်ပြုပါလားယင် မဖြစ်ဖို့ထင်နေမာရီကျမတောင်းပန်ပါတယ်မာကတ်ရှင်ဘာပြဿနာမှမဖြစ်စေရဘူးလို့ကျမကတိပေးပါတယ်ရှင်ဂျေစုလည်းမမေ့ပါဘူးအေးကောင်းပြီလေမာရီတို့ရှင်နာကိုသွားချင်တယ်ဆိုရင်သွားခွင့်ပြုလိုက်မယ်ရဲပါတို့သူတို့ကိုရှင်နာသွားခွင့်ပေးလိုက် ဒါယေရှုဒါနာမှာမရှိနေပါလေကွယ်ဒါရဲ့ဝေဒနာဘယ်လောက်ပြင်းပြလဲဆိုတာအမေသိပါတယ်မကြခင်ပြီးဆုံးတော့မှာပါကုရောကုရောကိုချစ်ပါတယ်ဆိုပြီးအရေးကြတော့ထပ်ပြီးတဲ့ငမိုက်သားယောဟန်လေးအခုကျွန်တော် ကိုရောနာမရှိနေပါတယ်ဒီတစ်ခါဘဲကိုမှတွင်ပြီးတော့ပါဘူးရှင်ကိုရောရှင်ယေရှုကိုရောကိုချစ်တဲ့တပည့်အမိုင်မာမာရီလည်းအနာမှရှိပါတယ်တပည့်လည်းကိုရောလိုပဲဝေဒနာကိုရှင်ထဲမှာခံစားရပါတယ် အရှင်မာသူဟာအရှင်မရဲ့သားပါပဲရှစ်တပည့်သူဟာတပည့်ရဲ့မိခင်ပါပဲဟဲ့တော်ရိုင်းမကောင်းနေဘာတွေပြောနေတာလဲကွာဟေးဟေးဟိုမိမလေးရှေ့သွားပြီဘာလို့ကြတာလဲသူတို့ကိုကြတော့ဘာမှမပြောဘူး တော်ဝင်ကိုကြည်စမ်းမိုးသားတွေတက်လာပြီမောင်လာသလိုပဲအေဒီလာမာရှာဖာခါဒနီ ဟိုးအီလီယောက်ခေါ်နေရကွာမင်းမကြောက်ဘူးလားသူ့ကိုလာပြီးကင်မလားဆိုတာဘာလို့စောင့်ကြည့်ရအောင်ဟုတ်တယ်ဟုတ်တယ်ကွာသူ့ကိုလာပြီးကင်မလားဆိုတာစောင့်ကြည့်ရမယ်ဒီမှာကိုလူတို့ဒါခမရတို့နောက်ပြောင်စရာလား
อีลียากูขอเนี่ยอําหุบกูโกรอชินก็จ้วยแผ่พยาธิคินจ้วยแผ่พยาธิคินอเป้จองปิดท้ารอมุเลยโหลเปล่าไล่ตากว่าเค้าเนี่ยโตตีเนี่ยบาโลนอกเปียงชินย่าล่ะเด้เฮ้บ่วนจิ๋นกูจีไล่ซั่นกูไม่หมอกละเลยกว่ากูใช้หน้าเลยจ้าเนี่ยย่าเลยเสียซี้เลยจะเจ็ดละเด้ฮะตู้ตู้ซั่นน่ะเว้ย งาอีกแค่เด้เฮ้ยยังไงเนี่ยลูกโตนี่เอ้โหน้ามาชื่อเนี่ยเย็นโมอยู่ไว้ใต้ไหลปาล่ะฮะมูมองจีจ่าล่ะพี่อาชิงคําหมูนี่จีเจยอร่อมเมทินเน่งาเราจ่าล่ะพี่กัวดีมาเสร็จเนี่ยเอ้าอ้ายเมียน้อมเอ้ เฮ้ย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 เ
ဟုတ်တယ်မာရီကိုတော်ရဲ့ညနာဟာပြောင်းလာတယ်ဒါရဲ့နောက်ဆုံးချိန်ဟာရောက်ခံနေနေပြီဒါနဲ့တမီးတို့အာမှုပြီးပြီဒီပုဂ္ဂိုလ်ဟာသာမန်လူတစ်ယောက်တော့မဟုတ်ဘူးသူဟာဘုရားသခင်ရဲ့သားတော်စင်စစ်ပဲဖြစ်ရမယ仙剑西烟送片